အားလုံးပဲမင်္ဂလာပါကျွန်တော်ကိုနော့ဖြစ်ပါတယ်ဒီနေ့မတ်လ6ရက်2026ခုနှစ်ဖြစ်ပါတယ်ဒီတစ်ခေါက်တော့ဗဟိုမိုဘိုင်းဆက်ပစ္စည်းတက်တေကမှတ်ပုံတင်စနစ် CEIR စတင်သုံးပြုမဲ့အစီအစဉ်နဲ့၎င်းရဲ့ကောင်းခြင်းဆိုခြင်းများကိုဝေမျှပေးကြပါတယ်ကမ္ဘာနိုင်ငံအချို့မှာမိုဘိုင်းလက်ကင်ဖုန်းများအပါအဝင်မိုဘိုင်းကွန်ရက်သုံးဆက်သွယ်ရေးဆက်ပစ္စည်းများ၏မူရင်းအမှတ်တောက် International Mobile Equipment Identity IMEI ကုတ်ကိုဗဟိုမိုဘိုင်းဆက်ပစ္စည်းတက်တေကမှတ်ပုံတင်စနစ် Central Equipment Identity Register CEIR ၌မှတ်ပုံတင်စေ၍နိုင်ငံတွင်းရှိစက်သွယ်ရေးကိုရင်များနှင့်ချိတ်ဆက်အသုံးပြုခြင်းလုပ်ငန်းများကိုဆောင်ရွက်နေတာဖြစ်ပါတယ်။မြန်မာနိုင်ငံတွင်လည်းမိုဘိုင်းလက်ကင်ဖုန်းနဲ့သုံးစွဲသူပြည်သူများအနေဖြင့်စံချိန်စံညွှန်းနှင့်ကိုက်ညီပြီးနိုင်ငံတော်သို့ကြားတင်ခွင့်များပေးဆောင်ထားသည့်မိုဘိုင်းလက်ကင်ဖုန်းများကိုပြည်တွင်းတွင်ယုံကြည်စိတ်ချစွာအသုံးပြုနိုင်ရန်2026ခုနှစ်မတ်လပထမပတ်မှစ၍ဗဟိုမိုဘိုင်းဆက်ပစ္စည်းတက်တေကမှတ်ပုံတင်စနစ် CEIR ကိုစတင်အသုံးပြုဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။အများပြည်သူတို့လက်ရှိအသုံးပြုနေသည့်မိုဘိုင်းလက်ကင်ဖုန်းဟန်ဆက်များကိုအခွန်ပေးဆောင်ရန်မလိုအပ်ပဲဆက်လက်အသုံးပြုနိုင်ရန် CEIR စနစ်ရှိခွင့်ပြုစည်းရင်းတွင်အလိုလျောက်ထည့်သွင်းပေးသွားမှာဖြစ်ပြီးအဆိုပါခွင့်ပြုစည်းရင်းတွင်ပါရှိနိုင်ရည်အတွက်2026ခုနှစ်မတ်လ31ရက်နေ့နောက်ဆုံးထားပြီးဆက်သွယ်ရေးကွန်ရက် MPT Aptam U9 Mindtel များ၏စင်ကတ်များကိုမိုဘိုင်းလက်ကင်ဖုန်းများတွင်ထည့်သွင်းရဖွင့်လှစ်အသုံးပြုထားရန်လိုအပ်မှာဖြစ်ပါတယ်လက်ကင်ဖုန်းဟန်ဆက်များနဲ့မိုဘိုင်းကွန်ရက်ဆက်သွယ်ရေးသုံးပစ္စည်းများကိုပြပမှာတင်သွင်းလိုသည့်ကုမ္ပဏီများအနေဖြင့်လုံထုံးလုံနည်းများနဲ့ညီလိုင်စင်လျှောက်ထား၍တရားဝင်တင်သွင်းဆောင်ရွက်ရမှာဖြစ်ပြီးကြာတင်ခွန်များကိုပေးဆောင်ပြီးပါက CEIR စနစ်ရှိခွင့်ပြုစည်းရင်းတွင်ထည့်သွင်းပေးသွားမှာဖြစ်တယ်လို့သိရပါတယ်2026ခုနှစ်ဧပြီလရက်မှာစတင်ကခွင့်ပြုစည်းရင်းတွင်မပါရှိသည့်မိုဘိုင်းလက်ကင်ဖုန်းများကိုမိုဘိုင်းဆက်သွယ်ရေးကွန်ရက်များနဲ့စတင်ချိတ်ဆက်အသုံးပြုချိန်မှာရက်ပေါင်း30အတွင်းယာယီအသုံးပြုခွင့်ရရှိမှာဖြစ်ပြီးယင်းကာလအတွင်းကြာတင်ခွန်နဲ့ဒဏ်ကြေးငွေများကိုပေးဆောင်ပြီးမှသာဆက်လက်အသုံးပြုခွင့်ရရှိမှာဖြစ်တယ်လို့သိရပါတယ်ဒီစနစ်ရဲ့ကောင်းကျိုးတွေအနေနဲ့ကတော့အရင်ကဖုန်းတစ်လုံးပျောက်သွားတဲ့အခါစင်ကတ်သားပိတ်နိုင်တာဖြစ်ပြီးယခုစနစ်ကဟန်ဆက်ကိုပါအသုံးပြုလို့မရအောင်ပိတ်သိမ်းနိုင်မှာဖြစ်ပါတယ်စင်ကတ်ထည့်ပြီးဖုန်းကိုထုတ်ပြီးသုံးရဆိုရင်လည်း operator များကခြေရာခံလို့ရတာကြောင့်ဒီစနစ်ဟာဖုန်းတကိုးတွေရဲ့ရန်ကိုအများကြီးကာကွယ်ပေးမှာဖြစ်ပါတယ်နိုင်ငံတော်အနေနဲ့ဒီစနစ်ကြောင့်နိုင်ငံခြားကနေခုံဆောင်မဲ့တရားမဝင်ဝင်ရောက်ပြီးရောင်းချနေတဲ့ဖုန်းတွေကိုပိတ်သိမ်းနိုင်ခြင်းကြားပြန့်လုပ်ငန်းများအပါအဝင်ငွေကြေးလိမ်လည်ခြင်းအခြားရာဇဝတ်မှုများကိုဖုံးများမှတဆင့်ခြေရာခံရှာဖွေဖော်ထုတ်နိုင်ခြင်းဖုံးခိုးခံရခြင်းနဲ့ဂလုံးဖုံးများရောင်းချသည့်ဈေးကွက်ကိုနှိမ်နင်းနိုင်ခြင်းစသည့်ကောင်းကျိုးတွေကိုခံစားရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကိုနော့ဖြစ်ပါတယ်